နှစ်ကတော့လုံးဝဘောနော်ဒီမရခဲ့တဲ့အရာတော့ယူပေးနိုင်မယ်ဆိုတော့ယုံတယ်ခွဲပြီးတော့မိုက်မျက်ခြေရလည်းလာခဲ့တယ်ဆိုတာရိုးရိုးတန်းဘလာတိုင်းလာခဲ့တာမဟုတ်ဘဲနဲ့ဒီနှစ်ကိုတော့ဒီအရန်မှန်တယ်ကိုတက်ကိုနှစ်တက်တော့ပုံမှန်တယ်ဟုတ်ဒါရှင်းနှစ်စီနီယာဆိုတော့နော်စီနီယာတွေက present ကစီနီယာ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 လို့ပြောတယ် ranking အမြင်ယူပေးခဲ့တာဆိုတော့လေအယုံကြည်ထားတဲ့သူတွေရဲ့ယုံကြည်မှုတွေကိုလည်းပေါ့နော်ပို့ပြီးတော့ခိုင်မာအောင်တော့အစွမ်းကုန်စူးစမ်းပြီးတော့ပြင်ဆင်နေပါတယ်ဟုတ်ပေါ်တယ်ဒီစီနီယာမမဟုတ်ဘူးဘယ်လိုပဲဖြစ်ပေါ့နော်ကိုလုတ်ချင်တဲ့အရာကိုမက်တဲ့အိမ်မက်အနောက်ကိုလိုက်ခွင့်ရှိရယ်ပေါ့နော်အဲ့တော့အဲဒီအိမ်မက်အနောက်ကိုမှ passion အပြည့်နဲ့လိုက်နိုင်ရင်တော့ပို့ပြီးတော့အကောင်ဆုံးပေါ့နော်ဒါတော့အကောင်ဆုံးစုတက်ကိုရမယ်လို့လည်းဒီမြင်ပါတယ်ဟုတ်ဟုတ်ကဲ့ဒီပြိုင်ပြီးဆိုစပြီးတော့ official voting photo တွေတွေ့ကြတဲ့ဟာဟဲမော်လမြိုင်အတွက်ကတော့ဆိုပြီးတော့ကိုကမော်လမြိုင်သူလည်းဖြစ်တော့အရန်ကိုပျော်သွားတာပေါ့နော်ကိုအတွက်ဒါကိုပြည်နယ်အတွက် fight မဲ့လူတယောက်အဲပေါ်လာပြီးဆိုပြီးတော့အရန်ပြော်တာအဲ့ဒီအတွက်လေဒီကအယိုဒီငကိုဒီ well known ဖြစ်ပြီးသားလူတယောက်အနေနဲ့ကျမတို့ပြည်နယ်ကူစားပြုပြီးလားပြိုင်ပြီးတော့အရန်ကျေးဇူးတင်တယ်အဲ့ဒီထက်ရလေဟဲဒီဒီဒီနဲ့ဒီနေတာအရန်ဒီနေတာပေါ့နော်အဲ့တော့ပြိုင်နေတဲ့အချိန်မှာလဲဒါဒီဟာဒါဒီမွန်ပြည်နယ်ရဲ့တက်တန်းတော့ရှောက်မှာတော့ဒီမော်လမြိုင်ရဲ့တက်တန်းတော့ရှောက်မှာတော့ဒါ ranking အမြင့်ဆုံးကိုဒါရပေးလာတယ်ဖြစ်တဲ့အတွက်ပေါ့နော်အရန်လည်းပျော်တယ်အဲဒီတက်ပို့ပြီးလဲမျှော်မှန်းတာပေါ့နော်ဒါမှမဟုတ်လဲပြိုင်ဝဲကလည်းဒါစူးစမ်းအထောက်မှုကဒီရလတ်နဲ့တိုက်ရိုက်လဲအချိုးကြတာမဟုတ်ဘူးလေကျမတို့အတိုက်ရိုက်အချိုးကြမယ်လို့မျှော်လင့်ထားလို့လည်းမရတဲ့အခါကျတော့အဲဖြစ်လာတဲ့အချိန်တွေပေါ်တော့ဒါလက်ခံရတာပေါ့ဒါမှမဟုတ်လေဒီထက်ပိုကြီးဖြစ်စေချင်သေးတယ်ဒီကအခုအမပြောသွားတာတွေကိုအခုခံစားနေရတဲ့သူပေါ့နော်ဟုတ်လို့ဆိုဒါအမလက်ရှိပြိုင်နေရပေါ့နော်ဒီတို့ဒီနှစ်မှာပဲဘယ်သူလာပြိုင်နေလို့ရင်းခုန်နေရပေါ့ဆိုတော့ကိုယ့်ရဲ့ပြည်နယ်မွန်ပြည်နယ်ကိုမွန်မလမြိုင်မြို့ပေါ့နော်အမှန်တမ်းပြောလို့ရှိရင်အရန်ကိုအော် house ဖြစ်စေချင်တာအရန်ကိုအကောင်းနဲ့ miss တဲ့အမျိုးအများကြီး beauty queen နဲ့အများကြီးမိုးထုတ်ပေးတဲ့နေရာဖြစ်စေချင်တဲ့အချိန်မှာမိုင်းမြစ်ချေကလာပြန်ရောအချိန်ဒီခါမကေပေါ့ဒီလို city writer ပါမကေကမိုင်းမြစ်ချေကိုရွေးမယ်ဆိုရင်ဒီလိုဒီလာမယ့်နှစ်ကတော့လုံးဝပေါ့နော်ဒီမရခဲ့တဲ့အရာတော့ယူပေးနိုင်မယ်ဆိုတော့ယုံတယ်ခွဲပြီးတော့မိုင်းမြစ်ချေကလည်းလာခဲ့တယ်ဆိုတာရိုးရိုးတန်းဘလာတိုင်းလာခဲ့တာမဟုတ်ပဲနဲ့ပြင်ဆင်မှုအပြည့်ပဲအခုဆိုချက်တောက်လျှောက်ပေါ်တော့မိုင်းမြင့်ချဲ့ wall တွေဝင်မယ်ဆိုလို့ရှိရတယ် project ဆိုလည်း project catwalk လားဒါမှမဟုတ်လို့ရှိရင် public speaking လားဒီတော့မှပြောရမယ်ဆိုရင်စကားပြောရရင်လည်းအားနေခဲ့သေးတယ်ဒါပေမဲ့မိုင်းမြင့်ချဲ့ကကျတော့အကုန်လုံးဒီ fully package နဲ့လာဆိုတော့ဒီနှစ်ကိုတော့ဒီအရန်မှန်တယ်ကိုတက်ကိုနှစ်တက်တော့ပုံမှန်သေးတယ်ဟုတ်ဘယ်လိုဆိုတော့လိုချင်တယ်နော်ဆိုတော့ဒီတော့မွန်နေပြလို့လားမသိဘူးခုပြင်နေကိုရအားပြင်နေတော့လည်းတစ်ခုခုတော့လုတ်ပေးချင်သေးတယ်ဗောနော်ကိဟိုဒါကတော့ပြိုင်ပွဲရဲ့သဘောအရလုတ်ပေးအခုကြီးရွယ်တလောက်လေလုတ်ပေးနိုင်ခဲ့တာရှိရင်ရှိမယ်အကိမလုတ်ပေးနိုင်ခင်ရင်တောင်မှနောက်နှစ်တွေအတွက်နော်ဒီတက်ဖွဲ့ကြီးကအတကုံတွန်းမှာဟုတ်ဟုတ်အရာအသက်တာဗောဘယ်လိုဆိုတော့ဒီတော့အဲကိုပြည်နယ်ကိုကိုစားပြုတဲ့အချိန်မှာကိုစားပြုတဲ့သူကလုံးဝအားလုံးစိတ်ချရမယ်သူဖြစ်ရမယ်နောက်ပြီးတော့ဒီဂုံမြို့ရဲ့ဂုံကိုလည်းစောင့်နိုင်တဲ့သူဖြစ်ရမယ်ဒါတော့ဒီမျော်လင့်တဲ့အရာပေါ့နော်အလှမင်းတယောက်ကဂုံဆောင်တဲ့အပြင်ကိုလုံးဝဖက်ရှင်နဲ့အပြည့်ရှိရမယ်ဂုံဆောင်နေရတယ်မဟုတ်ဘူးကိုလုံးမဲ့အရာပေါ်မှာစိတ်ပါလက်ပါနဲ့အဲ့လိုမျိုးကိုဘက်ကနေဘလို့ဒီ effort လုပ်နိုင်မလဲအဲ့လိုမျိုးပြနိုင်တဲ့လူဆိုပို့ပြီးတော့တော့ဖြစ်စေချင်သေးတယ်ဆိုတော့ဒီလည်းအရန်စူးစမ်းခဲ့တယ်အဲကိုအရန်လည်းမှန်းသားခဲ့တယ်တကယ်တမ်းလည်းမလျှော့ခဲ့ဘူးအဲ့လိုမျိုးပဲမိုင်းမြစ်ချယ်လည်းအဲ့လိုမျိုးမိုင်းမြစ်ချယ်လည်းအဲ့လိုမြင်ရတဲ့အချိန်မှာအရန်ပျော်တယ်အရန်လည်းမြောင်နေတယ်ဟုတ်ပို့ပြီးတော့တာဝန်ကြီးတာဗောကို့ပေါ်မျောလင်းတာများလေဒီမျောလင်းတဲ့အတိုင်းဗောနော်လုတ်ပေးနိုင်ဖို့အတွက်တာဝန်ပို့ကြီးရယ်ပြီးတော့ပို့ပြီးတော့တာဝန်ကြီးရခြင်းအကြောင်းရင်းတွေထဲမှာဒါကို့ရဲ့ဒါရှင်းနှစ်စီနီယာဆိုတော့နော်စီနီယာတွေက present ကစီနီယာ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 လို့ပြောတယ် ranking အမြင်ယူပေးခဲ့တာဆိုတော့လေဟိုကို့နောက်ကတက်လာတဲ့သူကအရှိလူရဲ့တာဝန်ထက်ပို့ပြီးတော့ကောင်းတဲ့အခြေအနေဖြစ်အောင်ကိုကတာဝန်ယူပေးနိုင်ရမယ်ဒါကစီနီယာနဲ့ဂျူနီယာရှိတယ်ဒီလိုအချင်းချင်းလက်ဆင့်ကမ်းပြီးတော့ကူညီကြရတယ်ဆိုတာပို့ကောင်းတဲ့တိုးတက်မှုတွေကိုဖန်တီးနိုင်မှုပေါ့နော်အဲ့တော့အများကြီးလဲ support လုပ်ပေးရတာနဲ့မှဒီလိုမျိုးအရင်နှစ်ရဲ့ဒီရရှိထားတဲ့အခြေအနေကိုမျှော်မလုံနိုင်ဘူးဆိုလို့ရှိရင်ဒါတကယ်မှညံ့တာပေါ့အဲ့တော့အဲ့လိုမျိုးမဖြစ်ရအောင်ပြီးရင်ယုံကြည်ထားတဲ့သူတွေရဲ့ယုံကြည်မှုတွေကိုလဲပေါ့နော်ပို့ပြီးတော့ခိုင်မာအောင်တော့အစွမ်းကုန်စူးစမ်းပြီးတော့ပြင်ဆင်နေပါတယ်ဟုတ်
ဟုတ်ကဲ့ဗတ်တီးကတော့အမားကိုယုံတယ်ယုံတယ်ဆိုယုံကြည်မှုဆိုတာလေယုံတယ်လို့ပြောလိုက်တာနဲ့ယုံခံရတဲ့သူကအရန်ကိုအာတက်ကြည့်သွားတယ်တာဝန်လည်းကြည့်သွားတယ်တာဝန်လည်းကြည့်တယ်အမားအားလုံးနေတော့တက်တယ်ဟုတ်အရန်တက်တာပေါ့အဲ့တော့ဒီတော့မှဒီကကျတော့ဒီရဲ့ပြိုင်ပွဲနဲ့ဒီတောက်လျှောက်ပေါ်မှာမအားဘူးဖြစ်နေတဲ့အချိန်မှာဘာမှမလုပ်ပြီးနိုင်နိုင်မှာအရန်တောက်တယ်အဲ့ဒါကြောင့်မလို့မိုင်းမြစ်ချေတော့အမြင်နဲ့စကားတော့သွားပြောတယ်မိုင်းမြစ်ချေတာတာတာပေါ့နော်အခုဆိုရယ်ကိုဘက်ကနေဘာလုပ်ပြီးနိုင်လဲတော့လုပ်ပြီးနိုင်မယ့်အရာတော့လုပ်ပေးချင်တယ်မအားမအားတာပုံများတာဒီပြိုင်ပွဲဖြစ်နေတော့ခုဖြစ်နေဆိုတော့လေဒါပေမဲ့လုပ်ပေးနိုင်တာကတော့အားပေးတာပဲတော့တောက်ချတော့အားပေးနေမှာအဲ့ဒီအားနဲ့ပဲ confident နေအဲ့လိုအပြည့်ဖြစ်အဲ့လိုဖြာထွက်နေဘာဖြစ်လို့လဲဆိုစိတ်မရောက်ပြီဆိုတာနဲ့ဟိုဘလို့ဆိုဆိုပြိတ္တောက်အကုန်ကြည့်ရမယ်ပဲဆိုဆိုတိတာကိုယ်အားပေးနေရကိုယ်ကိုထွက်လာနေအဲ့လိုလက်ခုပ်တီးပေးနေတဲ့ဒီဒီအဖွဲတွေကိုပေါ့နော်အရင်ဆုံးပြေးကြည့်လိုက်တာအဲ့ဒီအချိန်မှာအရန်နေအားတက်ပြီ။မသိမြင်လားမြင်လား။အမြင်တာပေါ့အမလေးထိတ်ဆုံးကအမလေးမြင်တာပေါ့ပြီးရင်ကဒီကိုထွက်လာပြီဆိုရင်လည်းအဲ့လိုပြုံးပြီးလက်ခုပ်လေးတီးနေဆိုအာအဲ့မှာစင်မမှာကျမပဲ။အဲ့ confidence ဘာနဲ့မှလဲလို့မရဘူး။ဟုတ်ကဲ့။ရှစ်တစ်တုန်းကတော့ဒါဒီအတွက်ဒါကိုကလက်ခုပ်တီးခဲ့ရတယ်။ဒီနေ့မှလို့ရှိရင်ကအမအတွက်ကိုကပြန်ပြီးတော့လက်ခုပ်ပြန်ပါ့။အဲအပင်းမှာပေါ့တောက်လျှောက်။ဘာလို့ဆိုတော့ကိုပြင်းနေကိုပြင်းနေကုံဆောင်မဲ့သူမော်လမြိုင်ဆိုတော့ပို့ပြီးတော့အားပေးရပါတော့နောက်ပြီးတော့ဟိုဒီပြောမလဲအရန်လမ်းစူးစမ်းရတာလည်းမြင်တော့အရန်ဖြစ်စေချင်တယ်အဲ့ဒါပါပဲဟုတ်ဖြစ်စေချင်တဲ့အတိုင်းအကောင်းဆုံးစူးစမ်းနေပါတယ်ဒီခါလေးကတိပေးနေဟုတ်ကဲ့ဒါဒီကိုဟုတ်ကဲ့အားပေးကြကြလို့ဟုတ်ကဲ့ဟုတ်ကဲ့မပြန်လို့ရှိရင်အားပေးဖို့ဒီကဟုတ်ကဲ့အဒီကိုချစ်ပေးကြတဲ့ဒီရဲ့အမားငယ်ပေါ့နော်ဖန်နဲ့အကုန်လုံးကိုပြချနာတော့ဒီကိုအားပေးတယ်လို့ချစ်ပေးတယ်လို့မိုင်းမြစ်ချေလာအားပေးကြပါမိုင်းမြစ်ချေရဲ့အဲဒီအသေးစိတ် project ကအစားကြီးလိုက်ရင်သိနိုင်ပါတယ်ဘယ်လောက်တိဒီလိုစူးစမ်းထားလဲဘယ်လောက်တိ effort ထုတ်ထားလဲဘယ်လောက်တိ passionate ဖြစ်လဲဆိုတာသိနိုင်ပါအဲ့ကြောင့်ဒီကိုအားပေးခဲ့တယ်လို့မျိုးအားပေးကြပါမွန်ပြည်နယ်ကိုအများကြီး support ပေးကြပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါအဲ့လိုအားပေးတဲ့အတွက်ရောဒီဖန်တွေကိုပြောပေးတဲ့အတွက်လည်းဒီကိုကျေးဇူးအများကြီးတင်ပါတယ်အဲ့တော့ဒီရဲ့ဒီနောက်လာဆိုရင်စူပရာအတွက်ဒါသွားရတော့မယ်စူပရာမှာစီနီယာစူပရာသွားရတော့မယ်ဆိုတော့လည်းအဲဒါကိုယ်တိုင်နဲ့အားပေးနေပါတယ်ပရိသတ်တွေနေနဲ့လည်းဒီရဲ့စူပရာခရီးမှာအရန်ကိုတောက်ပပြီးတော့မြမပြည်အတွက်အကောင်းဆုံးရလဒ်တွေတည်လာနိုင်ဖို့အတွက်ပေါ့နော်ကျမတို့အတူတူအားပေးကြအောင်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်